王春明嘞，印度平壤人，明明是江湖生杀两难呀，生了龙不打没呀，细小意。嘿，多多，多多加入我做的单，都在他这要波拉面罗，我个密码呗。这大龙里面有五雷八雷出来的个，那个，都罗表有表现不表达吧？啥子品生杀难呀？狗吃面。我文邦嘛考来哩，Hello，听啦。OK，先读下江龙龙怎么来这么路？忙变么啦？武汉来录看耶。回头去路呢，是也没真卷的了。专属牛呗。妹妹俩这个啥呢？不拉不拉。我没呀，忙中间干嘞，也看个屁股，对呀，有些哩。那也没听木啦。哪里？马屁的来听哪里？那来了，你老来转为你家，没再开屋了。我比如这样嘛，都忙在那个好的吗？忙着面的，听声音的，江西的嘛，那你看面加犀利。没钱不嘞，忙着面中年都没谈恋爱呀？听声音嘛，应当先撇到嘞，你娘的联系员，没钱不嘛，啥啥也要来。西门看怪了，是哩。路边许多嘞，没钱帮的西门看怪有面的，一个把哩，找把哩的。这个麻木，一面老哩没干的。天生就一些毛病，公家面上，就拄着个来老婆干包面，谈与大林撒泼压浆。王忠面嘛嘞，百姓几位钱大都没嘛地方的，压老板嘞，谁顾乱讲啥的品，没嘛肉表里细的，但上面表述哩哩。现在今嘛，明说谁能老没钱大月，你这看这是啥意？谁敢如果没被伢那来没钱帮的，天生就白皮没骨，皮白肉，三斤白没背着衣，一路看那看那，联系的面，撇开家里，天生就的，你们看那那的片，忙出面啊，明明就尿车的低的蛋，你听家伢哩，大月谁钱大没听讲表呀？王春明的秘密名言一路，你要奶奶来给的皮多讲，阿妈鸡啊，秘密印度偏远，你听人张表扬没钱崩啊？没没嘛，漏啦没漏啦。不没理，王春明嘛，连连运表的多讲，那要是弄路，不表来理呀，没钱崩的有点太远，看上去夕阳都多迷人。米盖都屁股就米长，结果你参加到哎妈嘞，接我那地皮，咪咪妈嘞，长看个嘞，得看你，济南的皮多长，你老么太老，真正老的不如嘞，表演不睡觉，肚皮肉咪咪啊，白着长，江水你站在路长面无，咪咪嘞，听声音吗？六十八大，生的老么大大米呀，我裤子边镶金的皮多长，没见过我，咪咪埋怨长我长半句。王忠面过来，一江的森林与鸟蝉们表演，表现了一。王忠面嘞，看身体的阿妈几转明面了，才没钱打皮的浆糊，公司要没地的片，不表白你着我当门脸。一家比阿妹也不表白你嘞，浆糊公司要地给办理，但没要嘛，你要过的那一面就他们没去。一路的这一批皮的呢，阿表叔上面过奶奶心情比较迷糊，阿妹办理，妈里着的。那个你嘛，下雨没钱帮的，啊，他家这边泡沫雨上车了，跟司机一些人，谁敢路真冒雨？你这个不知道，百度啊，都可比没老钱没干净骗你咋了嘞？以前侬讲你这地量好棒。啥子品？你是你娘，上面表述这边跟司机吗？没钱帮你的包盖头，简简单单洗个白目。都表脸表情，都上脸上镜，空中偏远表述得到的保险吧个，你那样犀利的，一股麻木，天生就嘛，努力啊，努力表表到的保险的品，马吉表脸，两两块股超高，每点几零八秒，变个表白，面积烈烈的，你下的，等你等来，天生就的一度，来保人每点月你呀嘛。天天担心这老外边哦。
ဟုတ်ညညူမိလင်ဘာဖြစ်လို့လဲဟုတ်မကျမ်းမုံကမေးရဟုတ်သူပြန်ပြန်လာစေကျွန်တော်ပေါ့ဟုတ်ပြောလေမကျမ်းပုံလဲနှာခေါင်းရှုံပြမင်းကတော့ကလေးပြည့်နဲ့မှတ်တယ်ဟုတ်တယ်ပြည့်မှာပေါ့ဒီကများဒီလိုတစ်နေ့လုံးဘာမှမလုပ်ဘဲအလကားထိုင်းနေရင်ပြင်းလို့တေတောင်တေသေးရဲ့ဘာမှလုပ်စရာမရှိဘဲကိုမာကြီးရဲ့ဒါတော့လူကလှုပ်ချင်တဲ့နောက်လှုပ်စရာဘယ်ရှာလိမ့်မလဲမလှုပ်ချင်ရင်ဒါပေါ့အလကားဒီလိုထိုင်နေမဲ့တူတူတပြက်စီးလဲမဲ့အိမ်ကြီးအဆုပ်ချုပ်မဲ့ချုပ်ပြီးပေးချင်တဲ့လူပေးမယ်ကျမလားတပြက်စီးလဲရမှာအိမ်ကြီးအဆုပ်ချုပ်ရမှာဘာဖြစ်လဲချုပ်ရင်ကော၎င်းနေမဲ့တူတူတော့ကျမမှချုပ်မှာမချုပ်တတ်ပဲမွေးကလေးကတက်လာတဲ့သူဘယ်သူရှိလဲလောက်တော့တက်ကြောပေါ့ဒီလိုလက်ပိုင်ပြီးအလကထိုင်နေမဲ့တူတူတီကလို့တော့ဖနှောင်းဖြစ်ပြီးရှာချုပ်နေမှာပေါ့ကျမကအခုတလော်နေလို့လဲတင်မကမှုဒါပြင်ဒီလိုထိုင်နေမဲ့စားချွေးရအောင်လမ်းလျှောက်ပါလားဒီလိုနေလို့ဘယ်တော့နေကောင်းနိုင်မလဲကိစ္စမရှိပါဘူးရှင်ကျမမျက်နာမြင်ပြီးရင်တော့ဒီလောက်ပြင်မှာမဟုတ်တော့ပါဘူးဒီတော့လှုပ်ရှားတွေလည်းပေါ်လာမှာပဲဟုတ်ပါတယ်ဒီတော့တိမ်လုံးပဲလှုပ်ရှားတွေပေါ်လာမှာပေါ့လို့ဟုတ်ကထွက်မြတ်ပါကလားဘာပြုလို့ဒီကနေ့စောစောစီစီပြန်လာပါလေဟုတ်ပြောလင်ကင်းစင်ကြီးသည်ထိုင်နေရာမှအာရဝန္တာနှင့်ထပြေး၍လင်ဤလက်ကိုကင်ပြီးလင်ဝမ်းသာလိုက်တာကိုထွက်မြတ်ရေဘာလို့ဒီနေ့စောစောပြန်လာသလဲဟုတ်မေးလင်ခင်နဲ့ရှောက်လေရအောင်ပေါ့ဟုတ်ပြောရာမနေ့တုန်းကတော့ဒီလိုမပြောခဲ့ပါလားโอ้မနေ့တုန်းကတော့စောစောပြန်နိုင်မပြန်နိုင်ဘူးအမှန်မပြောနိုင်လို့မပြောခဲ့ဘူးခင်ရဲ့မောင်များမော်တော်ကားထုတ်လိုက်ပါ။ကဲခင်အဖို့လဲကြည့်ပြီးတော့ကင်းစင်ကြီးသည်အဖို့လဲရန်အိမ်ပေါ်သို့တက်သွားလျှင်မကျန်းပုံကဒီဟိုင်းနဲ့မင်းတို့ကဘယ်သွားအောင်မလို့လဲလဲမလို့ဘောအမကြီးရဲ့လဲမလို့ခင်ပြင်းနေမှာဆိုးလို့တခါတလေရှောက်နေမလို့ဘောတောင်းပါပြီကွယ်မင်းလောက်ပုံနဲ့တော်တော်ကြာမင်းဘယ်သူငှားလိမ့်မလဲကြည့်ပါခုလိုခံရတော့အမှုကျွန်တော်အရေးမလုပ်နိုင်သေးဘူးအမကြီးရဲ့ခင်အဖြစ်လဲအမကြီးအသိသားပဲသိပါတယ်မောင်ရဲ့သိပါတယ်တီလုံးအာကြီးလုံးလုံးခက်နေသေးတယ်တကယ်ဆိုတငယ်ကလေးမောင်များနဲ့လဲတော့ရော့ပေါ့မောင်များလည်းလှုပ်တတ်သားပဲမောင်များနဲ့ကျွန်တော်စိတ်မချနိုင်ဘူးအမကြီးရေမတော်တဆတိုက်ခိုက်ရှိမှဖြင့်အထိတ်အလန့်ခံတဲ့အခါမဟုတ်ဘူးဒီကဲ့သို့မောင်နှမနှစ်ယောက်စကားပြောနေကြစဉ်ခင်စင်ကြီးသည်ရှင်ပြသောမျက်နှာသားဖြင့်ဝတ်စားစင်လျက်အိမ်ပေါ်မှဆင်းလာရာမောင်ထွန်းမြတ်သည်၎င်းအားယူရဖြင်းညင်းစွာမော်တော်ကားပေါ်သို့တင်ပေးပြီးထွက်သွားကြလျင်မကျန်းပုံမှ၎င်းတို့အားစူအောင့်သောမျက်နှာဖြင့်ငေးလျက်ကြည့်နေရစ်လျက်ဤသို့သောဖြစ်ချက်တို့ကိုနေ့စဉ်ကြုံတွေ့လျက်ရှိရာခင်စင်ကြီးသည်မကျန်းပုံအတွက်ကြောင့်များစွာစိတ်မချမ်းသာရှိလျက်တို့ရာတွင်မကျန်းပုံသည်မောင်ထွန်းမြတ်၏ရှိ၌ကခင်စင်ကြီးစိတ်မချမ်းသာဖြစ်စေရအောင်မပြောမဆိုကြည်မောင်ထွန်းမြတ်မရှိသောအခါ၌တန်လျှင်ဝါသနာအတိုင်းစောင့်ချေ၍ပြောဆိုလေရှိသည်မောင်ထွန်းမြတ်မှလည်းမကျန်းပုံသည်မိမိအားပြောဆိုရန်ရှိလျင်မစင်ကျင်ဘဲပြောဆိုတတ်သောလဲခင်စင်ကြီးကိုလည်းဤသို့ပင်ရှိပေလိမ့်မည်ဟုအလင်းအယူမရှိ၏ခင်စင်ကြီး၏သဘောမှလည်းမကျန်းပုံ၏သဘောကိုလင်အားအကုန်ပြန်၍ပြောလျင်မောင်နှမချင်းရန်တိုက်၍ပေးသည်နှင့်တူကြည်တော့မည်ဟုအောက်မေ၍မျိုးသိပ်လျက်သာလျင်တီးခံနိုင်မြတ်တီးခံရှာ၏မကျန်းပုံသည်မောင်ထွန်းမြတ်၏အိမ်သို့လာရောက်နေထိုင်ရာ၌စားရမယ်တောင်းရမယ်ဖြစ်၍လာရောက်နေထိုင်သည်မဟုတ်ဖခင်တည်ဆုံးပြီးသည့်နောက်မကျန်းပုံမှလည်းမောင်ထွန်းမြတ်နှင့်အတူအမွေရသောပစ္စည်းများလည်းရှိလေသည်ယခုအငှားချလျက်ရှိသောအိမ်မှာမကျန်းပုံပိုင်အိမ်ဖြစ်သည့်အပြင်မိအတွက်စုငွေ1,000ကျော်လောက်ကိုလည်းရွှေတွေစင်တွေစသည်တို့ကိုအပေါင်းခံဖြင့်အတိုးရလေသည်၎င်းရသည်မအိမ်ကနှင့်ငွေတို့တို့ကိုလည်းမိမိမယူပဲမောင်ထွန်းမြတ်တို့ကုန်ကြသောအသုံးစွဲတည်းသို့ထည့်သွင်းလေသည်မကျန်းပုံမှခင်းစင်ကြီးစိတ်မချမ်းသာဖြစ်စေရအောင်နေရှိသည်မလုံမီးလျက်ရှိတော်လဲခင်းစင်ကြီးသည်မိမိအတွက်မိမျှစိတ်မချမ်းသာသည့်ဖြစ်ကိုကုံစင်အောင်မသိချေ
အဘယ်ကြောင့်ဆိုသောမိမိသည်အသက်ပတ်လုံးဤကဲ့သို့ဩဇာပေးရန်ဝါသနာပါခဲ့သည်ဖြင့်သူတစ်ပါးတို့လည်းမိမိတို့ကဲ့သို့ကြမ်းကြမ်းတမ်းတမ်းလုံနိုင်ဂိုင်းတိုင်းရှိလိမ့်မည်ရှိရမည်ရှိသင့်သည်ဟုမှတ်ထင်ခဲ့သည်ဖြစ်သောကြောင့်သည်တနေ့တစ်နေ့အစီကံမစောသည်အခန်းပေါက်တစ်ခုဤတွင်မျက်ရည်ဆက်လက်နေထိုင်ရနေသည်ကိုမကြမ်းပုံမြင်လေလျင်တစ်သက်လုံးဘယ်သောအခါမှဖြင်းခြင်းစွာမတော်ဘူးပဲခြေပြားထောက်လျက်တလန်းချင်းလာပြီးရင်မစောအနည်းသို့လာ၍ထိုင်ကားအလွန်ဆိုးရင်လျက်ရှိသောမျက်နှာထားနှင့်ဘယ်နဲ့လဲမဲစောစိုးရင်ရတဲ့လားမပြောတတ်ဘူးမကြီးရဲ့ကျွန်မလည်းမကြုံဘူးလို့မသိဘူးမမလေးညီးတန်ချာတော့ငိုချင်လို့ထွက်လာခဲ့တယ်အေးဒီဟာကငါတို့မိမများဓမ္မရာကိုညီတို့ငါတို့ကံကောင်းလို့ဒီဟာမျိုးကလွတ်ခဲ့ကြရတယ်ကိစ္စမရှိတယ်မဟုတ်ထင်ပါရဲ့အေးအဲ့နဲ့တယ်လေမတည်စီခြင်းသေးပါဘူးတော့ချမ်းသာပါစေခုမချမ်းပုံသည်အလွန်ဆိုးရင်တော့အတန်ဖြင့်တိုးတိုးကလေးပြော၏အကယ်၍ခင်းစင်ကြီးသည်တိမ်ပါရင်ပါရှိခဲ့ပါလိမ့်မိမိနှင့်အတူခိတ္တနေရသည့်အခါစိတ်မချမ်းသာစေရအောင်ကြံဖန်၍လုပ်မိတကယ်သို့ရှိသောကြောင့်ပြုခဲ့မိသည့်အဖြစ်ကိုနောင်တရဟန်လက္ခဏာရှိလျာကမချမ်းပုံသည်နောက်ထပ်၍စကားမပြောဘဲမြောက်သားတို့သည်ကြောက်ကြသောမျက်နှာထားနှင့်နားဆွင့်လျက်နေကြစဉ်နာယီတဝက်ခန့်ရှိသောအခါအခန်းထဲမှကလေးငိုတန်ကြားကြလေ၏ထိုအခါမြောက်သားသည်ထံရမှထား၍နှင်းမြန်စွာသွားကြရာခင်းစင်ကြီးသည်သမီးမိန်းကလေးဖွားမြင်ကြအောင်ကြားသိကြရလေ၏နောက်သုံးရက်လောက်ကြာသည့်နေ့၌မိနေနှင့်မဆောတို့သည်ခင်းစင်ကြီးအခန်းအနီးတွင်ထံ၍မိနေစောင့်နေကြစဉ်ရင်စင်ကြီးမှာအားနေသည့်အခါဖြစ်၍မျက်စိမိတ်လျက်နေသည်ကိုမြင်လေရင်မိနေသည်အခန်းပေါင်းမှနှမ်းယူကြည့်ကအိပ်ပျော်နေသည်ဟုထင်မှပြီးမဆောအားပြောသည်မှာမမလေးကြည်ရတာတင်ပါဘုံမရဘူးမဆောရင်ဒီတောင်ကတက်နိုင်ပါမလားအေးတောက်တိတောက်တဲ့ကောင်မလေးကလည်းတနေ့ကမြန်သည့်တောင်ဆူသည့်တောင်ပဲခုပုံကြည့်တော်သွားသေးတယ်တော်တစားမြန်ဖြစ်သွားရင်တော့ဟိုကတယောက်ကဒီကဲဝမ်းသာမပေါ့လေအရင်တခါသာအလုခံနေဒီတခါတော့အလုခံမပုတ်ဘူးဟဲ့ဘဲနဲ့အလကားဟာတွေရှောက်ပြောနေတာလေမိနစ်ကရှင်ကသာအလကားဟာတွေလုံနေပါကျမကတိလို့ပြောတာပေါ့မိမိကတော့အခုတောင်ကြိုက်ရှာတော့တိရလားညီကဘာကြောင့်တိရတယ်လဲမိမိတို့အိမ်နေတဲ့ကျမမှမက်ချစ်ကပြောလို့ပေါ့မိမိလည်းပင်ဆွဲထားတဲ့ရွှေချိုးကလေးဟာမြင်ရလားအဲ့ဒါကိုထွန်းမြတ်ပြီးတာပေါ့ဒီရွှေချိုးကလေးကိုညအေးရင်တောင်ဇောင်းဦးအောင်ကိုထားအိတ်တဲ့အဲ့ဒါဘာပြုတ်တဲ့တော့ဒါဘာပြုတ်ရမလဲစဉ်းစားကြည့်ပါလားပြီးတော့ကိုထွန်းမြတ်ရွှေဘူကိုနှက်ဖန်သွားမယ်ဆိုတော့အဲ့ဒီနေ့မှာကိုထွန်းမြတ်ကမိမိကိုလိုက်ပို့တာကိုပို့ပြီးလို့ကိုထွန်းမြတ်ပြန်သွားတော့မိမိကသူ့တယောက်တည်းပြော့သွားတာကိုမတ်ချစ်ကလည်းသူ့အချက်ရှိလို့မှောင်ရိပ်ကနေစောင့်နေတော့ခုမှပဲတည်ရတော့ပြီလေကိုထွန်းမြတ်ကလို့မျက်နှာထားနဲ့ခက်ပြုံးပြုံးပြောသွားတာလာရောက်နေမြင်လိုက်ရတဲ့မဆောရဲ့ဒီတော့သူတို့နှစ်ယောက်ကအမှန်အချက်ရှိတယ်တယောက်တယောက်လည်းချစ်ကြိုင်နေကြတဲ့လက္ခဏာပဲနောက်တော့မှကိုထွန်းမြတ်ကကျမတို့မမလေးနဲ့တွေ့လို့မိမိကိုမိတဲ့လက္ခဏာနဲ့တူတယ်ယောက်ျားများတေးရက်ဆက်တယ်နော်ကိုထွန်းမြတ်ကြီးရတာတော့ရက်ဆက်ပုံမရပါကလားအေးပြီးတော့ရှိသေးတယ်ကိုထွန်းမြတ်နဲ့မမလေးတို့ရွှေဘုံမှာလက်ထက်ကြတယ်လို့အမကြီးကကြားရုံကြားတော့မိမိရည်စီချက်ချင်းသွားပြောတာကိုမိမိကလည်းဒီကြောင့်ကြတော့ဘာမှမပြောနဲ့အိမ်မော်တက်သွားပြီးခက်နဲ့ရောက်ရင်ပဲကျဲမော်ကိုပြစ်လဲပြီးချုံချုံရှာငိုရှာတဲ့မချစ်ကလည်းခန်းထဲကတန်းချလို့ခန်းတကအသာလေးဖွင့်ချီရောမိမိကတကယ်တည်းချက်မော်လှိမ့်ပြီးငူနေလိုက်တာတဲ့မဆောရဲ့ကိုမချစ်တဲ့သူကိုချစ်နေလို့အလကားပေါ့မိမိကတင်မိုက်ပါကလားဒါတော့မသိနိုင်ဘူးလေခုလည်းပဲကိုထွတ်မြတ်ယုံသွားချိန်ယုံပြန်ချိန်ကြမှာပြတင်းပေါက်ကကွဲပြီးနေတိုင်းချောင်းကြည့်တဲ့ခုတောင်မိုက်တုံးပါကလားဒါကြောင့်ခုရင်ကပြောတယ်မဟုတ်လားမမလေးများမတော်တဆဖြစ်သွားမှဖြင့်မိမိကတော့အကြီးဆိုင်မှာပဲတော်ရင်ညီကဒီစကားမပြောနဲ့မမလေးဘာမှမဖြစ်ဘူးမဖြစ်ပါစေနဲ့လို့ကျမတို့လည်းဆုတောင်းပါရဲ့ရှင်
ဖြစ်လို့ရှိရင်တော့ကျမပြောတဲ့အတိုင်းဖြစ်ပြီးသားပါပဲ။ဒီကလေးလေးကတော့မိတွေးနဲ့ဘဲတော့တင်နိုင်မှာမလဲ။ခုတောင်သူ့စိတ်ထဲကခင်စင်ကြီးမုန်းလာရောပေါ့။တော်တော့အေးညီတော်တော့ထပ်မပြောနဲ့တော့နောက်ထပ်ငါအမကြီးတော့ပြောလိုက်မယ်။ပြောစရာလည်းမရှိပါဘူးတော့ကုန်ပြီဒါပါပဲ။ကင်းစင်ကြီးသည်အိတ်မပြောဘဲမျက်စိသာမှိတ်လျက်နေသည်ဖြစ်သောကြောင့်မိနင်းနှင့်မယ်စောတို့ပြောသောစကားကိုတလုံးမကျန်ကြားရလေလျင်မိမိသည်ရမ်းရမ်းမှားမှားရှိသည့်အခါဖြစ်ပါကလင်း၏သဘောကိုသိပြီးဖြစ်သောကြောင့်အစီကံတို့ပြောစကားကိုယုံပွဲမရှိဟုမှတ်ထင်မိဖြစ်လေသည်ယခုမှမူမကျန်းမမားအားနည်းသည့်အခါဖြစ်၍ကောင်းစွာမစင်စားမစင်ကျင်နိုင်ဖြစ်သည့်အခါဖြစ်လေရာကမောင်ထွတ်မြတ်သည်မိမိရင်နှင့်အမှန်ချစ်ကြိုက်ဖူးသည်ဖြစ်ရမည်ဟုယုံကြည်ပြီးများစွာမနာလိုသောစိတ်ဖြစ်၍အမျက်ထွက်လျက်နေစေတွင်မောင်ထွန်းမြတ်သည်အခန်းတွင်သို့ဝင်လာရာဘယ်နယ်လဲခင်ဘာဖြစ်လို့လဲနေမကောင်းလို့လားဟုမေးလေခင်စင်ကြီးကခင်တက္ကူမှာခဲ့ပြစေကိုထွန်းမြတ်ခင်မျိုးတည်သွားလို့ရှင်သူ့ကိုမယူပါနဲ့နော်သူ့များယူရင်ခင်ဖြင့်ကလေးအတွက်စိတ်ချနိုင်မှာမဟုတ်ဘူးဟုတ်ပြောလေမောင်ထွန်းမြတ်ဒီကြောင်ကလန်းပြောသည်ထင်မှတ်၍ခင်စင်ကြီးအားချော့မော့ပြောဆိုပါတော့လေခင်စင်ကြီးသည်စိတ်ဆိုးမပြေနိုင်ပဲခင်ကလေးကိုနှိပ်စက်မှသူကသူ့ကိုဖြင့်မယူရစ်ပါနဲ့ရှင်ဟုတ်ပြောပြန်လေဘယ်နေလဲခင်အိမ်မက်မက်နေတယ်ထင်တယ်တောက်တိတောက်တယ်ဆိုရှောင်ပြောပါနဲ့ခင်ရဲ့ကိုကိုကိုမောင်စူးစမ်းပြီးဖြူဆိုင်ပါဗောဟုတ်ပြောရာဘယူဆိုင်စရာလည်းမရှိပါဘူးကိုထွတ်မြတ်ရဲ့ခင်တော့မနေရပါဘူးဒီတော့သူ့ကိုမယူရစ်ပါဘူးလို့ရှင်အခုအာမခံမှာဒီလိုအာမခံမှာခင်အသက်ဖြောင်ဖြောင်ထွက်နိုင်ပါမယ်မဟုတ်ပါဘူးခင်ရဲ့နီးနေလမ်းနေဆိုရင်တော့ခင်ပြောတာကိုဘာမှမစုံမောင်းလို့ပါမယ်ယခုတော့ဘဲနေဟာတွေရှောက်ပြောနေတာလေခင်ရဲ့ခင်ဘာပြုလို့တည်ရမှာတော့ခင်လည်းမတည်ရပါဘူးခင်ပြောတာပဲဘယ်သူ့ကိုပြောတယ်တောင်မောင်မသိပါဘူးခင်အဟုတ်ဘယ်မသိဘူးလားခင်နဲ့မရခင်ကဘယ်သူနဲ့ရှင်ကြိုက်ဖို့တယ်လဲကုတော်ရှင်ကြိုက်ချင်းကြိုက်နေအောင်မဘယ်သူပြောတာလဲခင်ရဲ့မိမိပေါ့ဟုတ်ပြောရင်မောင်ထွန်းမြတ်ဒီထိုင်နေရမထား၍ဂရင်တပေးတွင်ရက်လျက်အိန္ဒိယရှိသောမျက်နှာသားနှင့်မိမိကြီးနှင့်ကျုံ့နယ်ကိုဘယ်နည်းနဲ့ခင်ကအထင်လွဲရတယ်ဆိုတာကျုံ့မပြောတတ်ပေဘူးမိမိကြီးဆိုတဲ့မိန်းကလေးကိုကျုပ်ကဘယ်ခါမှကြိုက်လဲမကြိုက်ရဘူးပါဘူးကြိုက်မယ်လို့စိတ်ထဲကတော့ခင်နဲ့အကြောင်းမပါခင်ကလေးကကိုမကူးရမိပါဘူးယာပြီးမှဆိုတာမှာတော့ဝေးပါရဲ့ခင်ရဲ့ခင်လဲဒီလောက်တော့တည်တင်ပါတယ်ချင်းတယ်သူကတော့ရှင့်ကိုကြိုက်ပါကလားယောက်ျားကစတင်ကြီးမကြိုက်ပဲမိန်းမကယောက်ျားကိုကြိုက်တယ်ဆိုတာမိန်းမမိုက်တာပေါ့မိမိကြီးလဲဒီလောက်မိုက်နေတာကိုမထင်ပါဘူးတကယ်လို့သူကပဲကြိုက်ပါစေဦးမောင်ကဖြင့်တတိတောင်မရပါဘူးခင်ရဲ့ယုံမာတော့မိမိကြီးနဲ့မောင်ကိုခင်ကစိုးရိမ်တယ်ဆိုတာအမကြီးနဲ့စိုးရိမ်တယ်ဆိုတာနဲ့အတူတူပဲခုပြောရင်ကင်စင်ကြီးဒီမောင်ထွန်းမြတ်ကြီးတည်ကြည်သောအမူအရာနဲ့အိန္ဒြေရှိသောမျက်နှာကိုမြင်ရကလင်းဤစကားကိုလုံးလုံးယုံကြည်၍မိမိအထင်လွဲကြည်ပြီဟုအောင်းမြည်ကြည့်လျင်၎င်းအတွက်စိတ်ချယုံကြည်ရှိလေ၏မောင်ထွန်းမြတ်လည်းအနေငယ်စိတ်နာသောအတန်ဖြင့်အခုခင့်ပြောပုံတော့အနည်းလုံးလုံးမောင်စူးစမ်းခဲ့သမျှအလကားလိုကြတော့တာပေါ့ခင့်ကိုဘယ်လိုအရေးယူခဲ့တယ်ဘယ်လိုစောင့်ရှောက်ခဲ့တယ်ဆိုတာမြင်သာနဲ့သိလောက်ပါတယ်ခင်ရဲ့ဒီလိုဖွင့်ပြောဖို့တောင်မရှိပါဘူးခုပြောရင်ခင်စင်ကြီးသည်မျက်ရည်ဝိုင်းလျက်လင်းဤမျက်နှာကိုမော်ကြည့်၍ခင်ကိုစိတ်မဆိုးပါနဲ့မောင်ရဲ့ခင်ရလည်းအေးယူလို့အားကြည့်လို့ဒီလိုဆိုရင်ပါလေခုပြောရမောင်ထွန်းမြတ်လည်းအခါတိုင်းကဲ့သို့ရှင်ပြတော်မျက်နှာသားနှင့်ခင်အိမ်မက်မက်နေတယ်ထင်တယ်ဒီလိုအိမ်မက်တွေမက်မက်ပြီးလင်းကိုဖြင့်အပြစ်မရှာပါနဲ့ခင်ရဲ့ခုပြုံးရယ်လျက်ပြောလေခင်စင်ကြီးမှာလင်းဤသဘောကိုသိ၍လင်းပြောသည်ကိုပြောသည့်အခိုက်တွင်လုံးလုံးယုံကြည်သည်မှန်၏သို့သောမိန်းမ၌ဖြစ်စေယောက်ျား၌ဖြစ်စေမတင်ငါသောစိတ်သည်တကြိမ်ဖြစ်ဖူးပါလျှင်ထက်ခါထက်ခါပေါ်လာမည်ဖြစ်ရာကခင်စင်ကြီးမှလည်း၎င်းစိတ်သည်မကြာမကြာပေါ်ပေါက်လာလေ၏ဤသို့မဖြစ်စေရန်ကြိုးစားပါတော့လေ
မိနေနေမဆောတို့ဤစကားကိုခဏခဏတရိယာသည်ဖြစ်သောကြောင့်မယုံကြည်သောစိတ်သည်ယံပန်ယံခါပေါ်ပေါက်လာလေ၏မောင်ထွန်းမြတ်နှင့်ခင်စင်ကြည်တို့အကြောင်းပါကြသည်မှာ6နှစ်ခန့်မြန်ရှိခဲ့ရာအကလေး3ယောက်ရရှိကြလေ၏အချီးမှာခင်မာကြီးဟုအမည်မဲ့၍အယုတ်အေးမာမေတူအလတ်နှင့်အငယ်မာအဖေတူ၍ခင်မောင်ကြီးခင်မောင်ကလေးဟုအမည်ပေးကုန်၏အငယ်ဆုံးခင်မောင်ကလေးမှာအခါလေတားကန်ရှိသောအခါခင်စင်ကြီးမှာတချောင်ချောင်ဖြစ်လျက်မကျမ်းမမာရှိလေ၏တနေ့တနိုင်မောင်ထွန်းမြတ်သည်ခင်စင်ကြီးအတွက်စိုးရိမ်မကင်းရှိ၍ဆရာဝန်ကြီးကိုတိုင်ပင်ရန်ဆရာဝန်ကြီးကဒီကဲတို့ခွန်အားနည်းနေတဲ့ယောဂမျိုးမှာတဲခတ်တယ်စိတ်တိုက်လို့လည်းအကျိုးမရှိဘူးတို့ဖြစ်၍ခေတ္တလောက်အရက်ပြောင်းရွှေ့ပြီးနေထိုင်စေရလိမ့်မယ်ကောင်းဝင်ခြင်းနဲ့ဘယ်ရပဲဖြစ်စေမန္တလေးကလွှဲရင်ပြီးရောမိတ်ဆွေများအခြားရဲ့မှာမရှိဘူးလားခေတ္တသွားလေပါစေကောင်းနေခုပြောရင်မောင်ထွန်းမြတ်လည်းခင်စင်ကြီးရှိရာခန်းသို့သွား၍ကဲဆရာဝန်ကြီးကပြောသွားတယ်ခင်ခင်ကိုတခြားခေတ္တလောက်သွားလေရလိမ့်မယ်တဲ့ဒီတော့ရမယ်တဲ့လေဘယ်ဘယ်ဖြစ်ဖြစ်တဲ့ကြောက်စဲဖြစ်ဖြစ်ရန်ကုန်ဖြစ်ဖြစ်ဘယ်မျိုးဖြစ်ဖြစ်သွားကျင်တဲ့မျိုးကိုတဲ့မင်းလေးကလွှဲရင်ပြီးရောတဲ့သို့တော့မနစ်ကဒီလာလဲတဲ့မောင်တို့နဲ့ចောင်းနေပဲတငယ်ချင်းမောင်ဘဆန်ကတနေ့ကပဲမိတီလာကနေပြီးစာရေးလိုက်တယ်သူတို့စီများတစ်ခါတော့လင်မယားနှစ်ယောက်စလုံးလာလေကြပါဦးတဲ့သူ့မိန်းမကလေးလဲခင်မြင်လိုက်သားပဲတဲသဘောကောင်းရှာဒီတော့သူတို့စီကိုတလားတော့ခင်သွားလည်ရင်ဖြင့်ကောင်းလိမ့်မယ်ထင်တယ်မင်္ဂလာမောင်လေးလိုက်ပို့မယ်ပေါ့ပြီးတော့ပြန်လာဦးမှဖြစ်မယ်ခင်ရဲ့တင်းငွေတစ်ဘက်ကိုတစ်ခါတော့မောင်လာလိမ့်မယ်ပေါ့တော်တော့မောင်ထက်မပြောနဲ့တော့မောင်မပါပဲခင်ပဲမှမတော်ဘူးမဟုတ်ဘူးခင်မောင်ပြောပြမယ်အခုဆရာဝန်ကြီးပြောတဲ့အတိုင်းခင်သွားလေလို့ပြန်လာတဲ့ခါကျတော့ကျန်းကျန်းမာမာရှိတာမြင်ရရင်မောင်ဝမ်းတမ်းမယ်မဟုတ်ဘူးလားဒီတော့မောင်စိတ်ချမ်းသာအောင်သွားလိုက်ပါခင်မောင်လည်းမကြမကြာလာလိမ့်မယ်ပေါ့စသဖြင့်အတန်တန်ချော့မှုပြောဆိုရင်းခင်စင်ကြီးမှာရှေ့နေမောင်ဘဆန်ကြီးမိမမသိန်းတင်နဲ့အကျွမ်းတဝင်ချစ်ခင်ကြပြီးဖြစ်၍၎င်းတို့ရှိရာမိတ်ချီလာတို့သွားလေရန်သဘောတူလေ၏ခင်စင်ကြီးမှာကျွန်ုပ်တို့ပထမတည်ကျွမ်းစဉ်ကခင်စင်ကြီးနဲ့မတူချေထိုကာ၌မူကားအိမ်တောင်ရှင်မဟုတ်သေးသည့်ပြင်အရွယ်လေးငယ်လာ၍တောကများစွာမရှိသောကြောင့်အစဉ်မပြတ်ပြုံးလျက်ရှိသောမျက်နှာရှိပေ၏ယခုမှမူ6နှစ်ခန့်မြောက်ကျော်လွန်၍အသက်လဲ25နှစ်ကျော်ခန့်ရှိသည့်ပြင်ကောင်းစွာမကျန်းမာသဖြင့်ရှော့တော်သောအသားအရည်ရှိ၍မျက်နှာလည်းရွှင်ရွှင်လန်းလန်းမရှိပဲညှိုးငယ်လျက်ရှိကုန်၏မျက်ကွင်းတို့သည်ဆေးဆို၍ထားပြီးတကဲ့သို့ညိုလျက်လက်ပြားချေပြားတို့သည်လည်းအစင်မပြတ်ပူ၍ပူအိုက်တည်ရာသည်ပင်ဖြစ်တော်လဲဆောင်းချုံလျက်နေရရှာ၏နေခါ၌ပရင်ပေါင်းဤရှိကလထိုင်ပေါ်တွင်ထိုင်လျက်တနေ့လုံးလှုပ်ရှားခြင်းမရှိဘဲအကလေးတို့ကစားနေကြသည်ကိုငေးလျက်ရှိနေရကုန်၏ညနေတိုင်းလင်းလဲရှေးကားကဲ့သို့လင်လာမည့်လမ်းကိုပြေး၍မကြုံနိုင်ရှာတော့ကြ၏အကလေးတို့သည်မိမိတို့ဖခင်ကိုဝင်းပေါင်းမှပြေး၍ကြိုရသည့်အခါမောင်ထွန်းမြတ်က၎င်းတို့ကိုလက်တွဲလျက်ပြန်လာသည်ကိုပဒင်းပေါက်မှညှိုးငယ်သောပြန်လာကလေးဖြင့်ပြုံးလျက်သားလျှင်နှုတ်ဆက်နိုင်တော်၏။ဤသို့နေတိုင်းစဉ်တွင်ခင်စင်ကြီးမှမိမိ၏ခင်ပွန်းမောင်ထွန်းမြတ်သည်မိကြီးအားချစ်ချိုက်ဖူးသည်ဟုမကြာမကြာအောင်းမိမိ၏။မောင်ထွန်းမြတ်လည်းရစကအခါကဲ့သို့မိမိမယားလွန်စွာအရေးမလုံနိုင်တော်ကြီး။အလုတ်ကလည်းလွန်များသည့်ပြင်အကြောင်းပါကြသည်မှာလည်းနှစ်လများသည့်ဖြစ်သောကြောင့်အထက်ကကဲ့သို့ယူယူရရပိုက်ပိုက်ထွေးထွေးမလုံနိုင်တော့ကြီးဤသို့ဆိုရ၌မောင်ထွန်းမြတ်သည်ခင်စင်ကြီးအားအချစ်ပေါ်၍ဂယုမဆိုင်ဘဲရှိသည်ဟုမယူသင့်ပေအကလေးတို့သည်ကစားစရာအသစ်တစ်ခုကိုရစခါ၌လွန်စွာနှိမ့်ချိုက်မြင်နှူး၍မျက်စိရောက်ကအပြောင်းမခံနိုင်ဘဲအိယာမှာပင်တူဖက်၍အိတ်တက်လေရှိရက်အနည်းငယ်ကြာရှိလျှင်၎င်းကစားစရာကိုကြောင်တကြောင်၌ပစ်ထား၍အခြားတစ်ခုကိုစုံမဲ့ပြန်၏ဤသို့သောသဘောသည်လူတို့၏ဓမ္မတာမျှသာလျှင်ဖြစ်ရာကယောက်ျားတို့မှလည်းမိမိတို့၏မယားအားရစခါကားကဲ့သို့လွန်စွာရည်တည်မရှိနိုင်သောလဲနောင်တစ်တယောက်အားစိတ်မကွက်ခဲ့ပါလျင်တော်သင့်ပြီဟုမှတ်ထင်သင်ပေသည်မောင်တို့မြတ်မှလည်းထိုဤသူရစခါကားကဲ့သို့မိမိမယား၏စိတ်နှင့်သာလျှင်တစ်နေ့လုံးမနေနိုင်ပေအလုကလည်းတ
တစ်ဖက်ဖြစ်သောကြောင့်မှန်မှန်သာလျှင်ရှိကုန်၏။ခင်စင်ကြီးမာမူဤကဲ့သို့သောသဘောသည်လူတို့၌ဖြစ်တတ်သောသဘောလျှင်ဖြစ်သည်ဟုမအောင်မိနိုင်ဘဲမိမိရည်အားချစ်ကျင်ခြင်းရှိသည့်အတွက်ကြောင့်မိမိအားအိပ်ဆက်ဆက်ရှိတော်သည်ဟုအောင်မိမိရှာ၏။ဆရာတော်မတော်ဆန်နီယာတင်ငါနောက်ရက်ပြီးနေတယ်တီးလို့ပြီးတဲ့ခါကြတော့လဲခုတော့လဲတီးလို့မဟုတ်ဘူးငါဒီမှာတီးရင်သူကဟိုကထိုင်ပြီးစိတ်လေကြည်တောက်နေတယ်ငါစာဖတ်ရင်လဲရင်ကတော့သူကငါနဲ့တူလိုက်ဖက်ပြီးရည်စရာရှိတူကြီးမောကြတယ်လွမ်းစရာရှိတူလွမ်းကြတယ်ဆောင်တဲ့ကလင်မယားချစ်တာတွေ့ငါတို့လင်မယားနဲ့ဖက်နေတဲ့တဲ့မိဖို့ရတယ်ခုတော့ဒီလိုမဟုတ်ဘူးငါကစာအုပ်တအုပ်ဖတ်ရင်သူကလည်းတိပြင်းတအုပ်ဖတ်တယ်စာတပြင်းစဉ်းစားမိရှာ၏မိန်းကလေးပေါင်းတို့သည်ခင်စင်ကြီးကိုချီ၍သူကဲ့သို့အထင်မလွဲကြစေရန်တတိပြုသင့်လှပေသည်တို့ရာတွင်ခင်စင်ကြီးမှာမောင်ထွန်းမြတ်၏စိတ်တဘောသည်ဖောက်ပြန်နေပြီဟုအေကံမုတ်ချလဲမထင်နိုင်ကြီအခြားယောက်ျားတို့နှင့်ရှင်၍ကြည့်လိုက်သောအခါ၌မောင်ထွန်းမြတ်၏စိတ်တဘောသည်များစွာကြည်ရင်မြင့်မြတ်ကောင်းမွန်ဖြူစင်ကြောင်းကိုသိရှိပြန်ရင်လဲမိမိ၏ခင်ပွန်းအားအလွန်တရာကျေးဇူးတင်၍တအားသမျှချစ်ခင်မြတ်နိုးမည်ဟုအောက်မေ့မိပြန်၏သို့သောမိမိ၏နှင့်အကြောင်းကိုစဉ်းစားမိပြန်သောအခါ၌မူကားခင်စင်ကြီးသည်မဝေခွဲနိုင်အောင်ရှိပြန်ရှာလေ၏မိဒီလာတို့သွားမြင်နေနန်းနန်း၌ခင်စင်ကြီးသည်ကလေး၃ယောက်ကိုခေါ်၍ကဲငါသားငါသမီးများမမင်းနဲ့မိရထားကြီးစီသွားရအောင်လိုက်ကြမယ်မဟုတ်လားခုမေးလျင်အကလေးတို့လည်းအာရဝန္တာလက်ကုပ်လဝါတီး၍မိခင်ဤလုံးကြီးကိုဆွဲလျက်ခင်မောင်ကြီးကမမေးခင်မောင်လေးရောနော်တို့ရောကုန်လုံးလားအမေမမေရောမဆောရောမင်းတို့ရောသူပြောရင်ဗကြမ်းပုံလဲအနည်းတွင်ဆက်ချုပ်လျက်နေသည်နှင့်ကြုံကြိုက်၍ခင်စင်ကြီးသည်အဝေးသို့သွား၍လေမိအကြောင်းကိုသဘောမကျ၍စဉ်းစားသည်မှာတင်းနေရတာကိုကြားမကြားဘူးပါမတို့လူမမာတာဟိုသွားမှလေဒီသွားမှလေနဲ့သူတို့အင်္ဂလိပ်စာကလေးတက်လို့အင်္ဂလိပ်ချင်းမစော်နိုင်ရင်ပဲတစိုက်ကလေးရှိစရာဝင်ခေါ်တစိုက်ကလေးရှိစိတ်ယုံသွားနေကိုလက်တော့ကြည်ပါလားမိထီလာသွားမှာပဲခွန်အားရှိလိမ့်မတဲ့ငါတို့ပြင်မိထီလာထားလို့ရှမ်းစုတောင်မသွားဘူးပါဘူးတော့ဒါပေမဲ့မာမတော်ဘာမှမဖြစ်ပါစသဖြင့်စဉ်းစားနေရမှာကလေးတို့လည်းလိုက်၍သွားကြမည်ကိုကြားလျင်ဆက်ချုပ်ရမှာလှဲ့၍စရာဝင်ကသွားဖို့ပြောတဲ့အထက်ကလေးတွေမပါပါဘူးသူတို့ဘာဖြစ်လို့လိုက်ရမှာလဲဆရာဝင်ကတော့ကလေးတွေကိုခေါ်ရမယ်လို့ဖွင့်မပြောဘူးပေါ့သို့တော်မိခင်သွားရင်ကလေးဆိုတာပါမြဲပေါ့သူတို့လိုက်တဲ့အတွက်မထူပါဘူးထူပါတော့ကောသူတို့လိုက်ရင်ပတ်ဆက်ကထူအောင်ပေါ့အခုဒီဟာကဂုံတော်တော်ကြာဟိုဟာကဂုံနဲ့ကြာတော့ထွန်းမြတ်ခက်လိုက်မယ်မိင်္ဂရောရဲ့မိင်္ဂရောနဲ့မဲစောနဲ့နှစ်ယောက်သွားရင်လည်းစိတ်ကုန်းလှပြီအခုတော့ကလေးတွေတပြုံးကြီးနဲ့ထိန်းတွေနဲ့လုံနေမှဖြစ်ပဲခံနိုင်ပါမလဲခုပြောရာကျမသည်စွန်ကိုမြင်သောအခါမိမိ၏ကြက်ကလေးများကိုတောင်အောက်သို့တွင်းပြီးတကယ်သို့ခင်စင်ကြီးလဲမကျန်းပုံစကားကိုကြားလျင်အကလေးသုံးယောက်ကိုလက်ဖြင့်ဖက်လျက်နေလျင်ပြီးတော့လဲပဲခုသွားမှာကသူမောင်သွားတာဒီလိုကလေးတွေတပြုံးကြီးခေါ်သွားမှဖြစ်သူတို့ကယူဆိုင်နေရတာနဲ့ဘယ်လူမှနိုင်လိမ့်မလဲခုမကျန်းပုံကပြောပြန်လေထိုကားခင်စင်ကြီးသည်ခင်မောင်ကလေးကိုယူချီ၍မမေသွားရင်သားကလေးမမေနဲ့ခွဲနေရင်မလားမမေတယောက်ထဲသွားမှဖြစ်ဖောင်တို့ကိုလမ်းနာနဲ့ရောဂါတောင်းတုံးမှာပေါ့သားတို့ရဲ့ခုမျက်ရည်လေးလေးညင်းညူ၍ပြောလင်မာပြုလို့တယောက်ထဲလဲထိုးမြက်ကတော့လက်ကလားခုမကျန်းပုံကကြားဖြတ်၍ပြောလေထိုကားခင်စင်ကြီးကကိုတို့မြက်ကလိုက်ပုံယုံပို့ပြီးပြန်ရမှာဒါတော့ဒါပေါ့လေနို့သူ့အလုပ်တွေကပြစ်ထားလို့ထမင်းကဘယ်ရဆားရမလဲအခုလို့ကုံကြများပုံနဲ့တော့တီးချက်မကလုံမတော်ခါကြမယ်ဒါတော့ပြောတာပြောရတယ်မင်းကတော်တို့တော့
လင်မယားဒီမှာကမောင်နှမဆိုင်မှာဘူးမိကြတော်သဘောပါပဲသူပြောလေကင်စင်ကြီးလဲဘာမှပြန်ပြောရင်မရှိပဲမျက်ရည်ကျလျက်ရှိနေရာတွင်အစီကံမဆိုးမှအနီးတွင်ရှိသည့်ဖြင့်မမလေးဟာတနာမိရှာ၏အချိန်နီးလေမောင်တို့မြန်လေအလုံယုံမှပြန်လာ၍ခင်မကြီးကိုအခုံးပေါ်တွင်ထမ်းလျက်ခင်စင်ကြီးရှိရာသို့အသွားလမ်းတွင်မဆိုးနှင့်တွေ့၍မမလေးကကလေးတွေကိုအကုန်ခေါ်သွားခြင်းတည်းဟုတ်လားသူတို့မပိုင်မမလေးအပုံကြီးစိတ်ညစ်လိမ့်မယ်ဒီလေသူတို့ကခေါ်သွားတာပေါ့ခုပြော၍ခင်စင်ကြီးရှိရာသို့ရောက်နေခင်ကကလေးတွေခေါ်သွားခြင်းလေဆိုခေါ်ပြစီရှင်ရှစ်ကြည့်ခေါ်ပါရဲ့ခုရှင်လန်းသောမျက်နှာဖြင့်ပြောရာဓာတ်ပြင်ခေါ်သွားလေဘာဖြစ်လဲသူတို့လည်းရောက်မှုတယ်ရှိရောပေါ့ခင်ကကုန်းကြများနေမလားလို့ခုပြောလေမောင်ထွန်းမြတ်သည်ရှင်ပြချိုးသာသောမျက်နှာသားနှင့်အကုန်ကြခင်ဖူးမဟုတ်ပါဘူးခင်ကကိုယ့်ကိုယ်ကိုကျန်းမာအောင်လုပ်ပါကလေးသုံးယောက်အတွက်ငွေ100လောက်အပေါကုန်လို့ဘာအတွက်ရှိတယ်လဲခင်ကျန်းမာရင်ပြီးရောခုပြောလေခင်စင်ကြီးသည်အလွန်တရာကျေးဇူးတင်သည်ဖြင့်လင်းဤလက်ကိုကန်လျက်မျက်နှာကိုမော်ချီကြီးလေခုပုံတော့အေးကလိုပဲခင်ကိုချစ်သေးတယ်ပေါ့လေခုပြောလေမောင်ထွန်းမြတ်မှာခင်စင်ကြီးပြောသည့်အထိပယ်ကိုနားမလဲပဲချစ်ပါတယ်ခင်ရဲ့အရင်ကတည်းကအစတရားအစတထောင်ပိုပြီးချစ်ပါလေခုပြန်ပြောလေမကျန်းပုံလဲအကလေးတို့လိုက်ပါသွားကြမည်ကိုကြားလေမောင်ထွန်းမြတ်ရှိရာသို့လာ၍ကလေးတွေကိုခေါ်သွားမလို့ဖြစ်နိုင်မလားကွမင်းကဟိုကြသူတို့တရင်ရှုပ်နေတာနဲ့မေ့မရဘဲတော့မနိုင်ပါလေကွမလိုက်စင်းနဲ့သူတို့ခုပြောလေမောင်ထွန်းမြတ်သည်မရနိုင်အချိုးရှိပါမူ၎င်း၏အလိုကိုမည်သည့်အရာ၌မဆိုလိုက်လိုသည်မှန်၏ယခုမှမူအလိုလိုက်သည့်အတွက်အကျိုးရုံမည်ဟုကြားရလျှင်စိတ်ပူပန်သည်ဖြင့်ဆရာဝန်ကြီးကိုတိုင်ပင်ရာဆရာဝန်ကြီးမှလည်းမကျန်းပုံကပြောပြီးဖြစ်၍လိုက်ရန်အခွင့်မပြုဘဲရှိလေ၏။သွားကန်ဤတွင်ခင်စင်ကြီးသည်မဆောကိုခေါ်၍ဆောဒီမှာကလေးတွေနဲ့နေရလိမ့်မယ်။ဘာဖြစ်လို့လဲမမလေးဖေကျမကိုသဘောမကျလို့မခေါ်သလား။ညီကိုသဘောကျလို့ငါကဒီမှာထားခဲ့ခြင်းနဲ့ညီရောငါရောမရှိကလေးတွေကိုမိနေနဲ့အမကြီးနဲ့စိတ်မချနိုင်ဘူး။ဖေကျမတော့မမလေးတွားရကိုလိုက်တော့လိုက်ချင်တာပဲဖေ။သို့တော်လည်းဟုတ်တော့ဟုတ်ပါရဲ့။ငါမရှိတဲ့နောက်ကလေးတွေကိုစောင့်ရှောက်ရပါနော်။ငါလည်းအပေါင်းကြီးနေမကောင်းဘူး။ပြန်ကောင်းလာမှလာရမယ်ဘယ်နဲ့ပြောတာလဲမမလေးဖေဒီလိုမပြောပါနဲ့ဟိုကပြင်လာတော့အရင်တုန်းကလို့မမကျန်းကျန်းရှိလာမှာပေါ့အေးအေးဒီလိုရှိပါစေအောက်မေ့ရတာပဲတို့တော့ငါများမပြန်နိုင်ခဲ့ရင်ခလေးတွေကိုညီကစောင့်ရှောက်ရပါနော်တို့တို့ကိုလည်းမမေ့အကြောင်းမကြမကြပြောရပါစိတ်ချတော့မူပါမမလေးဖေ။ဖေကကျမတသက်တော့ဒီကလေးတွေနဲ့ဘယ်တော့မှမခွဲပါဘူး။ခုပြော၍ခင်စင်ကြီးသည်အစေခံမိညင်နှင့်အတူတကွထွက်သွားကြလျင်မဆောသည်ထိုင်လျက်ငိုနေရစ်လေ။မောင်ထွန်းမြတ်သည်ခင်စင်ကြီးကိုလိုက်ပို၍သုံးရက်ခန့်နေပြီးလျင်မိညင်နှင့်ခင်စင်ကြီးတို့ကိုတငယ်ချင်းမောင်ဘဆန်၏အိမ်မှထားခဲ့၍ပြန်လာခဲ့လေ။သွားကန်ဤတွင်ကဲမောင်သွားအောင်မယ်နော်။ခင်ကိုကိုကိုကောင်းကောင်းမောင်ဂရုစိုက်ရင်နော်သွားပဲဦးနော်မောင်ဆရာကြီးတို့လည်းမိမိကအပုံကြီးလွှမ်းပါတယ်လို့ပြောလိုက်ပါရှင်ပြီးတော့လည်းပဲပြီးတော့ပါလေမိမိရောလည်းရှင်ကသွားပြီးပိုးမနေနဲ့ရှင်ဟုတ်ကြည်စားရေးပြောသလိုလိုတကယ်ပြောသလိုလိုနဲ့ပြောလေမောင်ထွန်းမြေလည်းကြည်စားရေးပြောသည်အောက်မေ့၍ရေမောလျက်ပြန်လာခဲ့လေ၏အကယ်ပြောသည်ဟုအောက်မေ့ခဲ့ပါလျင်ခင်စင်ကြီးကဒီကပြန်သွားရင်ကလအုပ်စီပြီးလဲမနေပါနဲ့ဟုမှားလိုက်ပြီးတကယ်သူအံ့ဩမည်ဖြစ်လေသည်ရှင်နေမောင်ဘဆန်၏အိမ်သည်မိထီလာရေကန်နှင့်မင်းမွေးတွင်ရှိသည့်ဖြင့်မောင်ထွန်းမြတ်ပြန်သွားသည့်ညနေ၌ခင်စင်ကြီးသည်မိနေနေနှစ်ယောက်ရေကန်သို့လမ်းလျှောက်ထွက်သွားကြလေ၏ဒီကံတို့ကြောင့်လင်ခင်စင်ကြီးသည်ခွန်အားနေပါသည့်အခါဖြစ်၍
နေငယ်မူဝေလျက်ရှိလျာမိနစ်ကိုအိမ်သို့ပြန်၍နှာဘူးယူစေရန်စေလွတ်လိုက်လေ၏ထို့နောက်ရေကန်ဤရှိခုံရှိတစ်ခုပေါ်တွင်တယောက်တည်းထိုင်လျက်နေရာကင်းစင်ကြီးမှငယ်စဉ်ကကဲ့သို့အသားရေကြီးလင်းနှုပြိုခြင်းမရှိသည့်ပြင်မကျန်းမာမာသည့်အခိုက်ဖြစ်၍ဖျော့တော့နွမ်းနေလျက်ရှိလေ၏သို့တော်လည်းအယုတ်ရေမာလွန်တရားမူရင်လာ၍အချိန်ညင်လိုက်လေနောက်တစ်ချိန်ထပ်၍ကြည့်မိလောက်အောင်ရှိသေးရာကလမ်းလျှောက်သွားသူတို့သည်ခင်စင်ကြီးကိုမြင်လျင်တေးချက်တည်းရှိတဲ့မျက်နှာကလေးပါလားဘယ်ရက်သူပါလဲမိတ်ဒီလာသူတော့မှန်ဟုတ်ပေဘူးပြုပြုစင်စင်ရှိပုံကတော့အောက်သူနုနုညံ့ညံ့တိမ်တိမ်မှုတွေရှိတဲ့ဦးမူညာကတော့မန္တလေးသူတေးချောပါဘူးအမင်းတော်ပါလေစသဖြင့်အချင်းချင်းပြောဆိုလျက်သွားကြကုန်၏ခင်စင်ကြီးလည်းလမ်းသွားလမ်းလာတို့ဟာကြည့်လျက်နေစဉ်ရုံးစရည်နှင့်တူသောလူနှစ်ယောက်တို့သည်တောက်ပပြောင်လက်သောအဝတ်စားတို့ကိုဆင်လျက်ဒုက္ခကလေးများကိုရမ်းလျက်လာကြရာခင်စင်ကြီးအနီးသို့ရောက်လျင်ရဲတင်း၍အရှက်မရှိသောမျက်စိတို့ဖြင့်စိုက်ကြည့်ကြလေ၏ခင်စင်ကြီးအိန္ဒြေရှိသောမျက်နှာသားနှင့်မိမကောင်းပြိသားတို့အမူအရာကိုမြင်လျင်မျက်စိကိုအောက်ကျလျက်သွားကြကုန်၏ထို့နောက်ကောင်းမွန်တည့်ရစွာဝတ်စားဆင်ရင်လျက်အယုတ်ရေချော၍ယဉ်ကျေးပွေရာသောအမူအရာရှိသည့်လူတစ်ယောက်သည်လျှောက်လာရာခင်စင်ကြီးသည်၎င်းလူကိုမြင်လျင်တကိုယ်လုံးတုန်လှုပ်လျက်ဝန်တာရမည်ကဲ့သို့ဖြစ်လေ၎င်းလူလည်းခင်စင်ရှိဤသို့ကြောင့်စည်ရေးနှစ်ယောက်ကဲ့သို့စားတော့ဝါတော့မလို့ရဲတင်းသောမျက်နှာသားဖြင့်မကြည့်ပဲယောက်ျားကောင်းပြီပြီအယုတ်ရေချောသည်ကိုချီးမွမ်းသောမျက်နှာသားနှင့်သာလျှင်တဲချောတဲ့မိန်းမတယောက်ပါကလားဟုအောင့်မေးလျက်ကြည့်လေချောလဲချောဘုပုံစားပုံကလည်းဘိုခက်ဆန်ဆန်အမူအရာကလည်းတည်တည်တန့်တန့်ဘယ်နေကြောင်တယောက်ထဲထိုင်နေပါလိမ့်မယ်အလိုဒီမျက်နှာငါမြင်ဘူးပါလေ။ဩဟုတ်တရိယာ၍ခင်စိန်အမိန်တော်ရမင်းဥထုမြက်ကတော်မဟုတ်ပါလားခမညာ။ဟုတ်အနည်းဆိုကဲ့၍မေးလျင်ခင်စိန်ကြီးသည်လဲရည်ကြီးရောင်တော်ဖြစ်လျက်ပါလေ။ဟုတ်ပြောလေ။လူချင်းမတွေ့ကြတာပုံကြီးကြပြီယခုလိုဘွားကနေတွေ့ရပြန်တော့တွေ့ရတဲ့အတွက်ဝမ်းမြောက်တာနဲ့အရင်ကလိုပဲသွားပြီးအောင်းမိပြီပါလေခုပြောပြီးလင်ခုံရှိအခြားအဆွန်းတွင်ဝင်၍ထိုင်လေခင်စင်ကြီးဤမျက်နှာမှာလည်းဖြော့တော်ခြင်းကင်း၍ကျမ်းမာသောအခါကဲ့သို့ရုတ်တရက်ဖြစ်ပြီးသွားသည်ကို၎င်းလူသည်မြင်လျင်ဒီလောက်ချိုးတဲ့မိန်းမကိုမမြင်ရတာကြာလာပြီခုအောင်းမိပြီလေမိတ်ကြီးလာကိုဘာကိစ္စလာပါတယ်လဲခင်ဗျာကျမတင်မကျမ်းမာလို့ရှားဝင်များကအဝိမြို့မှာခေတ္တသွားပြီးနေရမယ်ဆိုလို့တို့တွနဲ့လည်းဒီကနေ့ပဲပြန်သွားတယ်ကိုတက်ညုံဒီမနေသလားဒီမမနေပါဘူးဟုတ်ပါကြည့်ရတာလဲအင်မတန်မမာတဲ့လက္ခဏာရှိပါလေကျွန်တော်လည်းကံအားရစွာဒီမရှိတဲ့ခိုက်တန်တာရှိရင်ခိုင်းပါကျွန်တော်ဆောင်ရွက်ပေးရစီခုပြောလေခင်စင်ကြီးမှလည်းမောင်တက်ညုံကိုတွေ့ရသည်နှင့်အဘဲကြောင့်ဤမြလောက်တုံလို့ရလေသည်နီးဟုမိမိကိုမိမိစိတ်လဲဆိုးမိမိသည်မောင်တက်ညုံကိုလုံးလုံးမေ့ပြီဟုအောက်မေ့မိရမှာလဲယခုမှလုံးလုံးမမေ့သေးကြောင်းကိုသိရလေကျေးဇူးတင်လာပါတယ်ရှင်ဆောင်ရွက်စရာတော့မရှိပါဘူးမိနစ်ကလည်းလာခဲ့လိုက်တာကျမပြန်ချေပါဦးမရှင်အမိန့်တော်ရကတော့ကြည်ရတာအင်မတန်ဒီမကောင်းပုံရလိုက်တာတယောက်သေးပြန်လို့မတော်ဘူးမှတ်ပါတယ်ကျွန်တော်လိုက်ဖို့ပါစေခုပြော၍ခင်စင်ချင်းနဲ့အတူလိုက်လာရင်ခင်စင်ချင်းမှမောင်တက်ညွန့်နဲ့ဆွေမျိုးနီးစပ်လဲတော်သည့်ဖြစ်ကိုသတိရ၍မလိုက်ပါနဲ့တော့ဟုအတင်းငင်းဆန်ရန်ခတ်သဖြင့်လိုက်ရင်ခွင့်ပြုရလေကျွန်တော်တို့မမဘုလုံကတော်ကြီးနဲ့များတွေ့သေးသလားဘုလုံကြီးနဲ့မောင်တက်တင်ကလေးတော့တစ်ခါတခါလားလေကြပါရဲ့ဘုလုံကတော်နဲ့တော့တခါမှမတွေ့ဘူးကျွန်တော်လည်းသူတို့နဲ့ဟိုးရုံးကလေးကတခါမှမတွေ့ရသေးဘူးကျွန်တော်လည်းမိတ်ချီလာကိုမနေ့ကပဲရောက်တယ်အလဲပဲလားဟုတ်ကဲ့အလဲပါပဲဆိုပါတော့เจ้านี่เป็นตังเงินจี้ตอกก็ดีမျိုးมาမျိုးอုပ်ဖြစ်เลยတော့อเลลาแกบาสุโลไม่อยากพูดหรอกเนี่ยลาเลยบาเน
ဘယ်နည်းလောက်ကြမယ်အောင်မေတယ်လဲပြောတတ်ပါဘူးမနေ့ကတည့်ရက်ဒီကနေ့တည့်ရက်ရှောက်လေတာနဲ့ပဲအတော်နှံ့သွားပါပြီဒီမြို့ကလည်းမြို့ကလေးကိုရန်ကုန်မန္တလေးတို့လိုတော့လည်ပတ်စရာမပေါ်တာနဲ့နှက်ပြန်တော့ပြန်မယ်အောင်မေမိတာပဲနဲ့ပြန်ဘယ်ရထားနဲ့လဲခုချိန်ကတော့ပြန်မယ်အောင်မေမိတာပဲအခုတော့လည်းပြန်ခြင်းနဲ့စိတ်မရှိပြန်ဘူးခုခင်စိန်ကြီးကိုကြည့်လျက်ပြောရင်းပင်တဲခွေရအိမ်နီးသို့ရောက်သည်ဖြင့်ခင်စိန်ကြီးကဟုတ်ကျမတို့တဲတဲ့အိမ်ရပြီခုပြော၍အိမ်တွင်သို့ဝင်သွားရာမောင်တက်ညွန်နှင့်ဆွေမျိုးတော်ဆက်သည့်အောင့်မေ၍အဖေမခေါ်ဘဲအိမ်တွင်သို့ဝင်၍လိုက်သွားလေ၏အိမ်တွင်သို့ရောက်လျင်အမိန့်တော်ရာမင်းမောင်ဗဇန်၏အမိန့်တော်ရာဂရောတို့ကိုမောင်တက်ညွန်ကရွှေဘုံမှာရှိတဲ့ခင်တို့ဒေါ်တော်ဝုလုံဂရောကကျွန်တော်နဲ့မောင်နှမပါပဲဒီကခင်နဲ့ကျွန်တော်နဲ့လည်းရွှေဘုံမှာနေတုန်းကမောင်လူနှမလူတအိမ်တည်းအတူနေလာခဲ့ကြကျွန်တော်လည်းကျွန်တော်တငယ်ချင်းမြို့အုံမင်းမောင်ဗကြီးထံခိတအလေလာခိုက်အခန့်တင်ပဲခင်နဲ့ရေကန်သားတွေ့လို့အိမ်တိရအောင်လိုက်ပြီးကြည်လာပါတယ်အခုဒီကနောင်တော်နဲ့အမတို့မျက်နှာမြင်ရမြင်မြင်ချင်းပဲမိတ်ဆွေရင်းလိုအောက်မြင်မိပါတယ်ကျွန်တော်ရှိတဲ့ခိုက်မြို့အုံမင်းအိမ်ကိုလည်းလာလေတော်မူကြပါရန်ကုန်မြရောက်လို့ရှိရင်လည်းကျွန်တော်အိမ်မှာပဲတဲကြပါသာသဖြင့်ပြောပြီးမိတ်ဆွေဖွဲ့ရာအမိန့်တော်ရမင်းလင်မယားလဲမောင်တက်ညုံ၏အမူယမ်းနှင့်ပြောပုံဆိုပုံတို့ကိုနှစ်သက်လာ၍ကောင်းမွန်စွာဝတ်ပြုပြီးလျှင်အကျွမ်းဖွဲ့ကုန်၏နိုင်ဤဝက်ခန့်ရှိလျှင်မောင်တက်ညုံသည်တွားတော်မူဟုထ၍နှက်ဖြန်ကိုခင်လန်းလျှောက်ဦးမလားဟုမေးလျင်မပြောတတ်သေးဘူးဟုပြန်ပြောရာလန်းလျှောက်လို့ရှိရင်တယောက်တည်းလျှောက်လို့တော်ပေဘူးမှတ်တယ်ဒီကမင်္ဂတော်ကလည်းကလေးတွေနဲ့တော့မအားပေဘူးကျွန်တော်ကတော့လူအားသက်သက်ဖြစ်တော့ကျွန်တော်ရှိတဲ့အခိုက်စောင့်ရှောက်ဖို့ဝတရားရှိတဲ့အတိုင်းစောင့်ရှောက်မှတော်မယ်ဟိုထုမြတ်ကလည်းသူ့မိမစောင့်ရှောက်တဲ့အတွက်ကျေးဇူးတင်မယ်မဟုတ်လားဟုခင်စင်ကြီးဤမျက်နှာကိုကြည်ကပြော၍နှုတ်ဆက်ပြီးထွက်သွားလေနောက်တနေ့ညနေအေးချိန်၌မောင်တက်ညွန်သည်ခါတိုင်းထပ်ပင်ဂရုစိုက်၍ကောင်းမွန်ရှုခြင်းပွဲရှိအောင်ဝတ်စားဆင်ရင်လျက်ရင်စင်ကြီးရှိရာအိမ်သို့လာပြီလေ။ဘယ်နေလဲခင်ကျွန်တော်ကနောက်ကျနေသလား။ဟုအမှန်သွားမိကိုသိသည့်အဟန်နှင့်မေး၍ခင်စင်ကြီးအထီးကလေးကိုယူပေးရာခင်စင်ကြီးမှဘာမှပြန်၍မပြောနိုင်ဘဲထွက်၍လာခဲ့ရလေ။လမ်းသို့ရောက်လျင်မောင်တက်ညွန့်သည်ရှေ့အခါကကဲ့သို့မိမတို့၏နားတွင်ကြား၍မကြီးနိုင်တော့သောအသံဖြင့်စိတ်ပါပွဲဖြစ်သောစကားတို့ကိုယဉ်ကျေးတိမ်မွေ့သောအမူအရာနှင့်ပြောဆိုပြီးလျှင်ခင်စင်ကြီးလိုက်နိုင်လောက်ယုံသာလျှင်တဖြည်းဖြည်းလျှောက်၍မိထွန်းချိန်လောက်တွင်အိမ်တို့လိုက်ပြီးပို့လေ။ဤတို့တနေ့မှတနေ့ညနေတိုင်းလမ်းလျှောက်ကြရာ၁၀ရက်ခန့်မြာရှိလေ၏။ခင်စင်ကြီးသည်မောင်တက်ညွန့်အားရှေးအခါကနှစ်သက်ဖူးသည်မှမကယခုတဖန်လဲမောင်တက်ညွန့်နှင့်တွေ့ရလျင်စိတ်နှလုံးနှစ်သိမ့်သည့်အဖြစ်ကိုသိရလျင်အဘဲကြောင့်ညနေတိုင်းမောင်တက်ညွန့်နှင့်အတူလမ်းလျှောက်ရပါသည်နည်းဟုအပြစ်တင်ပွင့်ရှိပေ၏။မောင်တက်ညွန့်သည်ခင်စင်ကြီး၏စိတ်သဘောနှင့်တွေ့အောင်ကြိုးစားအထုတ်သည်မှန်တော်လဲမောင်ဒီချစ်ခင်သောနှမကလေးအားအေးတယူပြုပြီးတကယ်သို့ဒါလျင်ပြု၍မောင်နှမကဲ့သို့မအပ်ဆက်သောစကားတို့ကိုအလင်းမပြောသည်လဲတကြောင်အထက်ကဖော်ပြခဲ့သည့်အတိုင်းဆွေမျိုးနီးဆက်လဲတော်သည်ဖြင့်မိမိအားဤကဲ့သို့ဂရုတစိုက်ရှိသည်ကိုမဆိုင်ပါနှင့်ဟုပြောရန်ခဲရင်သည်လဲတကြောင်မိမိမှာလဲမောင်တို့မြတ်ဤမယားဖြစ်ပြီး၍မိမိဤစိတ်သည်လဲဘယ်နည်းနဲ့မှဖောက်လဲဖောက်ပြန်မရှိနိုင်ဟုယုံကြည်သည်လဲတကြောင်မိမိလာသည်မှာလဲချမ်းသာစေရန်လာသည်ဖြစ်၍အရိယာပုတ်မျှတာခြင်းအပြင်အလင်းအမြန်ကျမ်းမာခဲ့လေမိမိဤလင်သားနှင့်ကလေးများကိုအလင်းအမြန်တွေ့ရခြင်းမိဟုအောက်မေ့သောကြောင့်တရားဖြစ်လေသည်၎င်းဆေရတွင်တွင်ခင်းစင်းကြီးမှများစွာတန်ဆွမ်းကျမ်းမာလာ၍မျက်ကွင်းညိုခြင်းအသားရေဖြောတော်ခြင်းတွေ့ဝေထိုင်းမှန်းခြင်းစသည်တို့သည်ပျောက်ကင်းလျက်မျက်နာသည်လည်းပြေဖြိုးရှင်လန်းလာလေ၏ရတနာဘုံဝတ္ထုကြီးပိုင်းခနုဤတွင်ပြပါပြီဖြစ်ဆက်ဖပြမဲ့ပိုင်းများကိုလည်းဆက်လက်ခံစားနားဆင်ဖတ်ပြကြပါဦးခင်ဗျာကျွန်တော်လေးစားရတယ်တော်လန်ရင်ညီကိုမောင်နှမများအားလုံးလေးကင်းရန်ကင်းအနေနဲ့ကင်းကြပါစေခင်ဗျာကျွန်တော်စာဖတ်သူလင်းရီဥပါ